ကင်းပြည်နယ်ထဲမှာအခုရပိုင်းတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပါတယ်။ဒီမင်းနဲ့ဒီဆန်ရရဲ့ဒီမင်းနဲ့ပါနော်ဒီဆန်ရရှိနေတယ်လောက်ပါပေါ့။လက်ပွဲနည်းနဲ့ဒီမှာပဲ။ဒီဆန်တိုက်ပွဲပေါ့ဒီမင်းနဲ့ရှိနေလောက်ပါအဲဒီအာခမရ339ပေါ့နော်ခမရ339ဒီဒီကြောင့်ရှိနေပဲ။အဲဒီတော့အဲဒီခမရ339ပဲကမရောက်ရတယ်မရောက်ရဆုံးပြီးတော့မရောက်တော့တန်ရရတယ်အလားတူမနေ့ကဂျွန်လ14ရက်နေ့မှာလဲလိုင်းပွဲမြို့နယ်အတွင်းတိုက်ပွဲတွေဖြစ်နေခဲ့တယ်လို့ဆိုပါတယ်။ဟို14ရက်နေ့ပေါ့နော်14ရက်နေ့ညနေဒီ3နာရီခန့်မှာပေါ့ဗျာ။အဲ့ဒါမှကျွန်တော်တို့ဒီကကျွန်တော်ကမှခုနကဒီစစ်ကြောင်းလေးတကြောင်းနဲ့ဒီခမရဒီဟိုကြောင်ငါလက်ခုံပေါ့နော်။ဒါနဲ့အဲ့ဒါမှကျွန်တော်တို့ဒီကပြည့်စုံလို့ပြည့်တာပေါ့နော်။အဲ့ဒါဒီလိုပြတော့ခြေခံမရှိဘူးလေဒီလိုဒီဘုတ်ချေရတယ်ခြေခံမရှိဘူးဒီခမရငါလေးဆိုတော့တယောက်ကြောက်ထုံးပြီးတော့၃ယောက်တန်ရရတယ်လေအလားတူတိုက်ပွဲကြီးငယ်တွေဟာကရင်နယ်မြေတစ်ခုလုံးမှာဖြစ်ပွားနေတာလို့ဆိုပါတယ်နောက်ပြီးကျွန်တော်တို့ဒီတပ်မခွန်เนาะကျွန်တော်တို့ဖန်ခရယ်မှာလေးဖြစ်တယ်ဒုပလယ်ရခရယ်မှာဒုပလယ်ခရယ်တပ်မ6မှာလေးဖြစ်ညောခရယ်ကတော့တပ်မခွန်တို့ကလုံးမှာတိုက်ပွဲရတော့ဆက်မပြတ်ပါပဲကြီးနဲ့အငယ်ရတော့ဖြစ်နေတာပဲကင်းပြည်နယ်နဲ့ကတ်လျက်ကရင်နီနယ်မြေနဲ့ရှမ်းပြည်နယ်တွေထဲမှာလည်းတိုက်ပွဲတွေဖြစ်ပွားနေတယ်လို့သိရပါတယ်ကျွန်တော်မောင်တူးပါ